ခင်ဗျားတို့ကကျွန်တော်မေးတော့ကြတော့မဖြစ်ဘူး ဆရာကဘာမလုပ်လဲကျွန်တော်ဘာမလုပ်လဲမေးတဲ့ကမေးလာမှာငါ့ကိုဟမ် နော်ကျွန်တော်ဇနီးကိုကျွန်တော်ဘယ်လောက်ချစ်တယ်ဆိုတာခင်ဗျားတို့မြင်လား မမလည်းနင်ချစ်တာဖျားလေးငါ့ကိုတတ်သေးနင်ပြောတဲ့အချစ်ဆိုတာငါမမြင်အောင်လေ ဟမ်ကျွန်တော်ဘာတွေလုပ်နေလဲဆိုတာခင်ဗျားတို့မြင်လား ကျွန်တော်မြင်မမြင်ဘူးခင်ဗျာကျွန်တော်မှန်းပြီးတော့ပြောတယ် ဟမ်ကျွန်တော်အကောက်ထဲမှာကျွန်တော်ကွန်မန့်မှာဝင်ရေးသွားတဲ့ကောင်းတယ်ငါပြောမယ်မင်းတို့ချစ်လို့ရေးစားထားတယ်မင်းတို့ချစ်လို့အိမ်တော်ထူတယ်ချစ်လို့ယူထားတဲ့ကိုဇနီးကို ငါစိတ်ညစ်လို့ ဟိုအရက်မတော့ကွန်မန့်ဆောက်ဆက်လက်မတော့ဖဲမရဘူးတို့တစ္ဆာရေးဆိုးပြီးတော့ဂတိတွေထပ်ထပ်ကပေးပြီးတော့ချစ်အလုံးမျိုးထီအောင်ဂတိတွေထပ်ထပ်ကပေးပြီးတော့ယူရဲလား ကြိတ်လိုက်တာဒါပြောဆိုလို့ရတော့လေနိုင်စမ်းဝတ် ဟမ်အဲ့လာဘာဖြစ်လို့တီးတာတက်လောက်ချစ်လို့ငါဇနီးကိုတီးလား ကောင်မလေးအကြောင်းများပြောရင်မင်းမျက်လုံးကအယောင်ကိုတောက်နေတာတေချာကြည့်ရင်မင်းနှာခေါင်းကြီးကလည်းနီးလာတယ်လို့ပဲ ခင်ဗျားတို့တွေကမဟုတ်ဘူးကျွန်တော်ပြောမယ်ကျွန်တော်ပြောတော့ကြမဖြေဘူးခင်ဗျားတို့က ကဲပြောဟောကြီးသားစကားတော့မပြောနဲ့နော်တို့မြတ်တို့ငယ်သေးတယ်တဲ့ နော်ကျွန်တော်ခင်ဗျားတို့ဘာတွေလုပ်နေလို့လဲကျွန်တော်တို့ဇနီးမောင်နှံ ဒီလင်းဒီမယားဟိုအောင်မင်းအောင်ပေါင်းရနေမှမထင်ဘူး ကျွန်တော်တို့ဇနီးမောင်နှံတက်တော့စော့တယ်နော်အပျော်စော့တယ် တိုက်ခိုက်ကချစ်ရက်ဆက်တယ်ဗျာတော့တဲခွဲပါ နော်အပျော်စော့တယ်ခင်ဗျားတို့ကတော့ထင်မှာပေါ့တက်တော့စော့တယ်နာမည်ကြီးကျင်တို့စော့တယ်လို့ထင်နေမှာနော်မဆိုင်ဘူးနော်ကျွန်တော်ပြောချင်တာကျွန်တော်ကိုယ့်ဘဝကိုနားလေတယ်ကိုယ့်ဘဝကိုတိတယ်နော်မစီတော့စီတယ်လို့မစီတော့စီတယ်လို့ဘောချစ်တဲ့ဖို့မကြွားတတ်ဘူးနော်မစီဝင်းနဲ့စီအောင်လုပ်လို့လည်းမကြွားတတ်ဘူးကိုယ့်ဘဝဆိုတော့ ဘုံမိလေးပဲဗျာကျွန်တော်မမေးနဲ့တော့ ကိုနားလေတယ်သိလားကျွန်တော်မေးတာဖြေ တော့ပါပြီဒီလောက်ဆိုလုံးလာပြီ မချစ်ဘူးစောင့်မြကတ်တယ်ယွန်းနေတယ် ပြောလိုက်ချက်တော့ပြောလိုက်ချက်တော့ အဲ့ဒါဘောကွာအဲ့ဒီနှာခေါင်းကြီးမျက်လုံးကြီးအယောင်တောက်အဲ့ဒါချစ်ဖို့ 你别笑